တနင်္ဂနွေသားသမီးများစီးပွားရေးအပြောင်းလဲတစ်စုံတစ်ခုမလုပ်ဘဲနေသွားတဲ့အချိန်မှာကံစီပြန်ရာကိုလက်ခံရမယ့်ကာလပါမိမိလှုပ်ရှင်တာတွေကိုမဖြစ်ရှင်တာတွေဖြစ်ရလိမ့်မယ်ခရီးသွားအဆီစဉ်တွေလည်းရှိလိမ့်မယ်အကြောင်းမျိုးမျိုးကြောင့်ပြတ်သွားတတ်ပါတယ်မိမိနေအိမ်မိမိပတ်စံအိမ်လုံခြုံစွာထားပါအဖို့တန်ပစ္စည်းပျောက်ရှားတတ်ပါတယ်အရေးကြီးတဲ့ကိစ္စတွေအရေးကြီးတဲ့ဆုံးဖြတ်ချက်များဒီကာလမှာမရှာမသင့်သေးပါဘူးငွေကံမနှိမ်ပေမဲ့ငွေကုန်ကြေးကျများနေမယ်လက်အောက်ငွေသားများကြောင့်ဂုဏ်တက်ရလိမ့်မယ်အရှိရေရှစ်သူနဲ့စကားပြောအဆူမမမိစေနဲ့အိမ်တော်ကြီးကံကတော့အစင်မပြေတာလေးတွေရှိပေမဲ့ဖြည့်ရှင်းနိုင်လိမ့်မယ်ကာလပဲဖြစ်ပါတယ်။ရဲတရားတတိယတမျိုးမျိုးကိုဖျားကတ်လူပေးပါ။တနင်္လာသားသမီးများစီးပွားရေးအများနဲ့တယောက်ဆိုသလိုဖြစ်နေတတ်တဲ့မိမိလှုပ်ဆောင်ကြတိုင်းပေါ်မှာအထင်မြင်လွဲပြီးအပြစ်တင်ခံရတတ်ပါတယ်။နားလည်မှုတွေရဖို့စကားလုံးတွေနဲ့တိစောက်တဲ့အချိန်မှာပဲတာဝန်ဝတ္တရားတွေကိုထမ်းဆောင်ဖို့မိမိစိတ်ထဲကနေစတင်ကောင်းတဲ့ပုံမိတဲ့အချိန်မှာပဲအနာဂတ်ရည်မှန်းချက်တွေကိုစိတ်ကူးနဲ့ပုံဖော်မိတတ်ပါတယ်။အလုံးမှလည်းငွေကြေးကြောင့်လောက်ကင်တာမျိုးတွေမဟုတ်ပဲစေတနာကြောင့်လောက်ကင်ပြီးနေမိတတ်ပါတယ်။အရှိရေးကတော့အစဉ်ပြေနေမယ်အိမ်တော်ကြီးတွေကလည်းတာယာမဲ့ကာလာပါပဲရဲတရားဒင်ဂျင်တစ်ခွက်ဖျားကတ်လူပေးပါအင်္ဂါသားသမီးများစီးပွားရေးဤကာလမှာအလုတ်သေးရှောင်းရှင်းရှောက်ဖွေခြင်းစိုက်သေးဖွင့်ခြင်းထူထောင်ခြင်းတွေကောင်းပါတယ်အထက်လူကြီးအကြီးငယ်မိဘတွေရဲ့ထောက်ပံ့ခြင်းတွေလည်းရတတ်ပါတယ်စီးပွားရေးအစဉ်ပြေနေမယ်ရက်ဝေးခရီးသွားတတ်ပါတယ်ငွေကံကောင်းပြီးငွေဝင်နိုင်တယ်လို့ကုန်ကြစရာလည်းများနေမယ်အရှိရေးမှာကန့်ခင်နေမယ်အိမ်နောက်ရေးတွေကတော့အပူတွေတွေ့ရတတ်ပါတယ်ရတရားအာလူဟင်းနဲ့ဖျားရှင်ရာဆုံးကပ်ပေးပါပုတ်ကူသားသမီးများစီးပွားရေးရက်ဝင်နဲ့ပတ်သက်ပြီးလဲငွေတွေဝင်တတ်တဲ့အပိုးတန်ပစ္စည်းလက်ဆောင်တွေအကြောင်းမျိုးမျိုးကြောင့်လဲထွက်နေတဲ့ငွေတွေပစ္စည်းတွေရက်ဝေးကဝန်သားစရာဧည့်သည်နေရာထိုင်ခင်အဆောက်အဦကိစ္စတွေလဲအဆင်ပြေသွားပါလိမ့်မယ်အတူအထောင်ကြောက်သွင်းသူတွေကြောင့်မိသားစုစိတ်ဝင်ခွဲရတတ်ပါတယ်အလုံးမှာတိုက်ခန့်တွေတမင်ရင်ဆတာတွေလဲကြုံရတတ်တယ်အရှိရေးမှာတော့ကောင်းတဲ့ပြောင်းလဲခြင်းတွေနဲ့ကြုံရမယ်အဆင်မပြေသူတွေလည်းအဆင်ပြေသွားလိမ့်မယ်သူတပားရဲ့အရှိရေးအိမ်အောင်ရေးတွေမှာလည်းကြာညာဖြစ်ရှင်ရတတ်ပါတယ်ရေတရားမိတ်ဆွေများကိုခောက်ဆွဲချွတ်တာနာပြုလုပ်ပေးပါစာလာပရိသတ်သမီးများစီးပွားရေးတရက်တွေမှာခရီးတို့တွေတစ်ခုပြီးတစ်ခုမနာရအောင်သွားနေရမယ်ကိုယ်ကိစ္စသာမကဘဲသူတပားကိစ္စတွေနဲ့ပါခရီးထွက်နေရမယ်ဒါပေမဲ့သွားပါများခရီးရောက်ဆိုတော့လို့အလုပ်အဆက်အသွယ်ကောင်းတွေခွင့်လန်းကောင်းတွေလည်းပေါ်လာမယ်စိတ်တွေမတရားရှုပ်နေမဲ့အမှားယွင်းတွေလုံးမိပြုံးမိတတ်ပါတယ်အရေးကြီးကိစ္စတွေမှာလည်းတိုက်မြင်ပြီးမှလုံးတင်ပါတယ်မိမတယောက်ရဲ့အကူအညီတွေရမယ်အချင်းလွဲခံရတဲ့အတိုးထောင်တာမျိုးတွေလည်းကြုံရတတ်ပါတယ်အရှိရဲ့အိမ်နောက်ရင်းမှာတော့ညှိမြနှိုင်းမြတွေဖြစ်တတ်တဲ့ရှစ်တူအခက်နောက်ဆုတ်ရခက်တဲ့ရှင်နေတွေနဲ့လူကြီးတွေကြောင်းဆက်ရှုပ်ရပြီးအပူမီးတွေပို့တောက်လောင်မဲ့ဂိမ်းဆိုင်သွားလိုက်ပါမယ်ရဲတရားမိတ်ဆွေများကိုတရားစာဦးဒါနာပြုလုပ်ပေးပါကြောက်ကြသားသမီးများစီးပွားရေးဒီရက်တွေမှာပစ္စည်းတွေတစ်ခုပြီးတစ်ခုပျောက်နေထွက်နေတတ်တဲ့ဆွေမျိုးမိတ်ဆွေတွေထဲကမျိုးသမီးတယောက်ဒုက္ခပေးလာတတ်တဲ့လူရင်းထဲကအမှုခင်ရှုံးနောင်တွေကြုံရတတ်ပါတယ်ကောင်းသောခရီးသွားတတ်တဲ့နေရာထိုင်ခင်းကိစ္စအဆောက်အဦကိစ္စတွေမှာညှိများနှိုင်းများတွေဖြစ်မဲ့ရွေးကဆက်တွေကောင်းတွေလည်းရတတ်ပါတယ်အရှိရေးအိမ်တော်ရေးမှာတော့ဖူးထွေးတွေရှိပြီးမှပြည်လဲသွားလိမ့်မယ်။ရဲတရားဖျားမရှိတော့တောက်ကြတောက်မှသာသနာအလံလျှောက်လက်ကိုလှူဒန်းပေးပါ။စနေသားသမီးများစီးပွားရေးဒီရက်တွေမှာစိတ်နှခွားဖြစ်စရာတွေမတင်မကျဖြစ်စရာတွေကြုံမယ်။တခြားစီရင်ထားတဲ့ကိစ္စတွေလည်းလွှဲလျှော်သွားတတ်ပါတယ်။အလုပ်ကိစ္စတွေမှာကြည်ကြည်မှမှနင့်နာဆုံးရှုံးမှုတွေကြုံရတတ်ပါတယ်။မိမတရားဝင်ရှုပ်တတ်တယ်။ရွေးဝေကမိတ်ဆွေဆွေမျိုးသားချင်းတွေရောက်လာတတ်ပါတယ်။သူတို့စီကသတင်းကောင်းဆက်သွယ်ကောင်းတွေရောက်လာတတ်တယ်။အလူမင်္ဂလာကိစ္စတွေမှာလည်းစိတ်ညစ်တတ်ပါတယ်။အရှိရေးအိမ်တော်ကြီးမှာတော့တဦးနဲ့တဦးထွင်လွဲမှမှုတွေရှိပြီးမှအဆင်ပြေသွားမယ်ရဲတရားမြတ်စွာဘုရားရှင်မှာတပြေ21ညွန့်လှူဒန်းပေးပါ